အစိုးရအနေနဲ့ပါတီရုံးအတွက်မြေနေရာချထားပေးတာတွေရှိပေမဲ့အလကားပေးတာမဟုတ်ဘူးလို့မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကပြောပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။မလ၂ရက်နေ့ကကျင်းပတဲ့ချမ်းမြသာစီမျိုးနယ် NLD ပါတီရုံးဖွဲ့ပွဲမှာမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကပြောဆိုသွားတာပါ။ NLD ပါတီအနေနဲ့2015ရွေးကောက်ပွဲနိုင်ပြီးနောက်မှာမျိုးနယ်ပါတီရုံးတွေဖွင့်နိုင်ဖို့ဆောင်ရွက်ခဲ့တာလို့ဆိုပါတယ်။ကျေးဇူးများရှိပါတယ်။ဒီနေရာလူမဲ့လူရှိရှိရပါဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အစိုးရအနေနဲ့ဒီဥချပေးတာရှိပါတယ်။ဒါပုံမှန်နဲ့ပြောပါမယ်။ကျွန်တော်တို့ဒီချပေးတယ်ဆိုတာကံပိုးထက်ပြီးတော့မှပုံပြတာကိုကျွန်တော်ချပေးတဲ့စီမံအတိုင်းရေလမ်းကိုဆက်ပြီးခွဲကြည့်တယ်။ဒီနေရာလေးကိုကျွန်တော်တို့အစိုးရအနေနဲ့ဒီဥချတာလည်းကမပြေပါဘူး။ဒါကြောင့်ဒီစီခွဲကြည့်ပါမယ်။ချမ်းပြည်သူတွေလိုပဲနေနေရရမယ်ဆိုရတယ်တင့်တယ်နဲ့ကံမှုဖိတ်တွင်းမှုမှာရမှာဖြစ်တာမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်အနေနဲ့ကျန်းမာရေးမကောင်းတာကြောင့်ပါတီလုပ်ငန်းတွေနဲ့6လလောက်ဝေးခဲ့ပါတယ်ရောဂါကိုစေကူရာမပြီးဆုံးသေးပေမဲ့ကျန်းမာရေးရလှုပ်ရှားသွားလာနိုင်တဲ့အခြေအနေဖြစ်တယ်လို့ဆိုပါတယ်ကျွန်တော်ဒီနေ့ခွဲချုပ်ပေါ်မယ်ကာလခေါလာလောက်ကျက်ပေါ်ပါတယ်ကျွန်တော်ကျန်းမာရေးအခြေအနေရတော့ကျွန်တော်ကျန်းမာရေးအခြေအနေတော့စီးပီးပါတယ်ဒီမှာပါလို့ဒီချုပ်ရလာတယ်ဆိုတော့ဒီကချိုးရလက်တလုံးမှာတော့ဒေါက်တာဇော်မြင့်မောင်တူတဲ့ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပြောရေးဆိုခွင့်ရှိသူအဖြစ်မလ၁ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့ပါတီရဲ့ဗဟိုအလုံးမှုဆောင်အစည်းအဝေးမှာပြောင်းလဲသတ်မှတ်ထားပါတယ်ကျွန်တော်နိုင်လင်းဦးပါ